ကုန်ချုပ်ပလိုက်ပြန်ငါနေရိုက်တော့မယ်ပြတ်တော့ကရိုးကြည့်ကင်မရာကြည့်ဟဲ့ချစ်တာတုံးဟိုတဲ့ချစ်လို့ပါတဲ့ကိုမမတွေချစ်တာတုံးချစ်လို့ပါတဲ့မင်္ဂလာပါလို့ပြောလိုက်မြင်ပြောလိုက်ချစ်တယ်လို့ပြောလေမင်္ဂလာပါလို့ပြောလေမင်္ဂလာပါမြင်ပြောပြီးတော့မင်္ဂလာပါလို့ပြောလေမြင်မင်္ဂလာပါပြောလေတလားခိုင်းကျဲပြောပါတဲ့မင်္ဂလာပါဒါလေးဒီလားမှာပါခဲကောက်တယ်ခဲကောက်ပြီးရေထဲကိုပြစ်ချတယ်ဘလို့မှဗီဒီယိုရိုက်လို့လည်းရိုက်မခံဘူးဒီကလေးကဒီပဲကောက်နေပါတယ်ခဲကောက်တဲ့အလုပ်လုပ်နေအာစားဟေးဘူးတဲ့သူအင်ကြီးချွတ်တော့မယ်တဲ့ဆိုယတနာတွေရှာနေတယ်မအေးရကြတော့ဒီမှာလှအောင်လို့လုပ်ပြီးတာကြီးလိုက်ပြန်ပြလို့ရအောင်ဟိုကြီးပြအိမ်မှာဆိုလို့ရှိရင်ဒီပုံလေးဆိုလည်းရမ်းလှပါတယ်လို့နော်ဒီမှာဟိုချစ်တာတုံးဒီမှာဒီလိုမျိုးလုပ်တာဟိုပါတယ်အေးချောလိုက်တာဗျချောလိုက်တာဘလို့မရဘူးလို့ဒီမှာဗီဒီယိုရိုက်မယ်ဆိုတာကိုရိုက်မခံဘူးလို့ချစ်တာတုံးကဒီမှာကြည့် तू ကစော့ချင်နေတာတွေ့လား तू ကစော့ချင်နေတာလုံးဝရိုက်မခံဘူးဈေးရမ်းစစ်တာ तू ကခါ好可爱了မနေ့ရိုက်နေရပါတယ်ချစ်တာတော့ကောက်မယ်ခဲကောက်ပြီးတော့ခဲတွေကိုရေထဲပြစ်ချမယ်သူ့လောက်ကအဲ့ဒါပဲပြီးတော့ရိုက်မယ်ငငယ်လေးနေဆိုတာမရဘူးမငြိမ်ဘူးမကြည့်လိုက်သူအမိုက်ကောက်မယ်